ပြည်ပြည်နယ်ဖမ်းဟမ်းမြို့ကိုရောက်ခဲ့မယ်ဆိုရင်မဖြစ်မနေဝင်ရောက်ဖူးမြော်ရမယ်နေရာကတော့ရွှေရင်မြော်စီရီတော်ပဲဖြစ်ပါရယ်ခင်ဗျာရွှေရင်မြော်ပြည်တော်ကြီးစီရီတော်မြတ်ကြီးကိုဖမ်းဟမ်းမြို့အနောက်မြောက်တောင်းတန်းလွေမြကန်းနှစ်ဖူးမှာရှိတဲ့ကြောက်ကုန်းမြင့်ကြီးပေါ်မှာတည်ထားကိုယ်ွယ်ထားတာဖြစ်ပါရယ်စီရီတော်မြတ်ကြီးကိုကောဇာတက်ကရက်1320ခုနှစ်ကဆုံလာဆန်း10ရက်တနင်္ခွင်နေ့မှာလေသာကြောင်းစီရတော်ဥဆန်တော်ဘာသာအမှုပြုတဲ့ဗုဒ္ဓဘာသာသူတော်စင်များကစတင်အုံမြင့်ချခဲ့ပြီးညံတော်32တောင်ရှိတဲ့စီရီတော်မြတ်ကြီးနဲ့အယံစီရီ၄စုတို့ကိုတည်ထားခဲ့ပါတယ်စီရီတော်ကြီးရဲ့တရဟာလေသာကြောင်းစီရတော်ကြီးရဲ့မနှောမှာပေါ်ပေါက်လာတာဖြစ်ပြီးတဝဲမြို့ကပပုစီရကြီးဦးထွန်းမြိုင်ကဦးဆောင်တိဆောက်ခဲ့တယ်လို့သမိုင်းမှတ်တမ်းတွေကဆိုပါတယ်။ရှင်မြောင်စီရတော်ကြီးရဲ့သမိုင်းမှာရှင်းပညာရှင်တို့ရဲ့နှုတ်ရဆောင်ဝင်သမိုင်းမွန်ရဆောင်ဝင်သမိုင်းများအရမိဖုရားဆွမ်းနှံဝင်တဲ့ဖားနဂါသမိုင်းတို့နဲ့ဆက်ဆက်နေပါတယ်။သမိုင်းရဆောင်ဝင်ထဲမှာဒဏ္ဍာရီဆန်ဆန်အချက်အလွမ်းနဲ့ရတမျိုးစုံတို့လည်းရောရှက်နေတယ်လို့ရှေလျားနှက်နေလှတဲ့တိုက်သမိုင်းနောက်ခံအကြောင်းရာတို့လည်းပါဝင်နေပါတယ်ရှင်မြောင်စီရော်ကြီးတိဆောက်ဖို့မိဖုရားစောနှံဝေတို့မောင်တမတည်ထားခဲ့တဲ့ရှင်ဟောင်းစီရီပြက်ရှိရာကြောက်ကုန်းမြေကိုရှင်းလင်းရမှာတော့ကြီးတော်အပြက်အစီရိခြားပနာရုပ်ပွားတော်တွေနဲ့ရှိဟောင်းအိုးတွေကိုတူဖို့ရရှိတယ်လို့တမိုင်းမှတ်တမ်းတွေကဆိုပါတယ်စီရော်ကြီးမှာဌာပနာဖို့ရန်ကုန်မြို့6ထက်ကြီးဖျားဆရာတော်နဲ့မော်လမြိုင်မြို့ခြံချောင်းဆရာတော်တို့ထံမှတရိယတတ်တော်ပင်ဆောင်ခဲ့တယ်လို့ဆရာတော်ကြီးကိုယ်တိုင်အာယုံပြုဆုတောင်းအပူဇော်ခံထားတဲ့တတ်တော်များဘောတခွာရောင်တတ်တော်အစု9550တို့ကိုရွှေကျုပ်ငွေကျုပ်တို့နဲ့ထည့်သွင်းထားပနာပြီးတည်ထားခဲ့ပါတယ်ရွှေမြောင်စီရီတော်ကြီးကိုတွားရောက်ဖူးမြောင်ကုသိုလ်ယူရင်စမ်းကြဲတဲ့ရာဇဝင်သမိုင်းတွေကိုလေ့လာနိုင်တယ်လို့ပဲရင်မင်းတော်ကရှိဝင်ရမယ့်တန်လွင်မြင့်အလှနဲ့တန်ရှင်းလက်ဆက်တဲ့လေညင်းတွေရဲ့အေးမြမှုကိုထိတွေ့ခံစားရမှာဖြစ်ကြောင်းတင်ဆက်လိုက်ရပါရခင်ဗျာ